โอเคมิสเตอร์มิอาอารมณ์เวมิงลาบาหนูอุตริมิอากันนามาจิจูไลบาร์เร่มิสเตอร์โรนี่เนี่ยหนูอุตริมิอากูซินซามาเปียจิจูนายันตัวสครายลิมิอาอินอุโซลูกทาบิจาบาลูต้องสู้จิมาเร่ขมิ้นโอเคกูติ้นซับไปเมื่อจังยากาโดจังกูอาซิจิญาไลบาร์บีเดอารมณ์ที่ชาบูบาร์เดเปียบยาบาร์บีมาเย็นเลยมิงลาวาเช่อะคุจาวยานะปะตะเตวิดีโอไฟล์ก็รออนามาตินเสร็จไปหาราဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်အင်းငယ်နေပြီးမှကြည့်အဲ့ဆိုကတော့ဒီမှာဒီနေ့ပဲစာထုတ်တယ်ရန်ကုန်ကပေါ့နော်ရန်ကုန်အာမီကနေပြီးတော့မှဒီနေ့စာထုတ်လိုက်တယ်စာထုတ်လိုက်တယ်ရန်ကုန်အတွင်းရှိတဲ့အကျန်းဖက်ကောင်စီအာတော်လှန်တိုက်ခိုက်နေသောရန်ကုန်အာမီ YA 2မဟာမိတ်များကိုစာထုတ်ပြန်အတည်ပြုခြင်းဖြစ်ပါသည်တဲ့လေးစားအပ်ပါတော့မိဘပြည်သူများအနေဖြင့်အသွမ်းအလာများဂရုစိုက်ပေးပါရန်ထပ်မံအတည်ပြုတိုက်တွန်းနှိုးဆော်ခြင်းဖြစ်ပါသည်အကျန်းဖက်အဖွဲ့အစည်းစစ်ကောင်စီနှင့်ပတ်သက်သောစစ်ကောင်စီတောက်တိုင်များစစ်တပ်ရဲစခန်းများစစ်တပ်ရဲ့ရဲစခန်းများနဲ့ရဲစခန်းများလျှက်စစ်ရုံးများစီပင်ရုံးများစစ်ကောင်စီရက်ကွက်အုပ်ချုပ်ရေးမှူးရုံးဒလန်နေအိမ်များနဲ့စစ်တပ်နှင့်ပတ်သက်ဆက်နွယ်နေကြသောအတိုင်းအဝိုင်းများကိုမိမိတို့ရန်ကုန်မြို့ပြပြည်သူ့ကာကွယ်ရေးတပ်ဖွဲ့များအနေနှင့်ပြည်သူလူထုလိုလားသောဒီမိုကရေစီရရှိရေးနှင့်ပြည်သူလူထု၏ရပိုင်ခွင့်အခွင့်အလမ်းအတွက်အကြမ်းဖက်အဖွဲ့အစည်းစစ်ကောင်စီကိုထိထိရောက်ရောက်ခြေမုံတုတ်တင်တိုက်ခိုက်သွားမည်ဖြစ်ပြီးနယ်မြေစိုးမိုးရရှိရန်အတွက်ရန်သူအလစ်အငိုက်ပျောက်ကြားစစ်ပြေအရှိန်အုံမြင့်တိုက်ခိုက်သွားမည်ဖြစ်ပါသောကြောင့်အကြမ်းဖက်အဖွဲ့အစည်းစစ်ကောင်စီနှင့်ဝေးဝေးနေပေးကြပါရန်မြစ်တာရက်ခံအပ်ပါသည်တဲ့ဒီနေ့6နာရီကြော်လိုက်ကြော်လောက်ကမှဒီအိစာထုတ်လိုက်တာနော်အိစာထုတ်လိုက်တာပါဒီစာထုတ်ပြီးပြီဆိုလို့ရှိရင်တော့เนาะตะเกยลาบาบีดิเยปိုင်းအတွင်းမှာရောပဲတတိထားပြီးတော့နေကြပေးပါเนาะဒီဟိုတတိဝိရိယလေးနဲ့နေပေးကြပါဝေးဝေးလန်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 နေမသွားကြပါနဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ဒီအုတ်ကြီးတို့ဘာတို့နားကိုလဲเนาะမကတ်ဖို့ပေါ့เนาะမကတ်ကြဖို့အဲ့ဒါလေးကိုတစင်တစင်မျှဝေပေးကြပါမျှဝေပေးကြပါเนาะကိုဖိုးတန်းမင်္ဂလာပါကိုဖိုးတန်းမင်္ဂလာပါဝေဝေချစ်တဲ့မင်္ဂလာပါဂျုံနဲ့မင်္ဂလာပါချောချောလေးမင်္ဂလာပါစောစောမင်္ဂလာပါမပုမင်္ဂလာပါเนาะအားလုံးပဲကျေးဇူးတင်ပါတယ်အိတ်နေပြီးတော့ပြန်ထလာဇော်မဲလုံးအဖမ်းခံရတာဟုတ်ပါတယ်เนาะဇော်မဲလုံးအဖမ်းခံရတာဟုတ်ပါတယ်မင်းအွန်လိုင်းကဖမ်းတာပါတဲ့မင်းအွန်လိုင်းကဖမ်းလိုက်တာတဲ့မင်းအွန်လိုင်းကဖမ်းလိုက်တာမင်းအောင်လိုက်ဖမ်းတာတဲ့ကြီးရတယ်ဒါဆိုတက်ပြတ်ပြီးသွားပြီเนาะတက်ပြတ်ပြီးအဲခုနပဲကျမရှမ်းမြောက်ရှမ်းအရှိပိုင်းရှမ်းပြည်နယ်အရှိပိုင်းမန်းဆက်မိုင်းဆက်မြို့เนาะမိုင်းဆက်မြို့မှာစစ်လက်နက်ပစ္စည်းစက်ယုံပေါ့เนาะလက်နက်တိုက်ပေါ့เนาะလက်နက်စက်ယုံလို့ခေါ်တယ်လက်နက်တိုက်လို့လည်းခေါ်တယ်အဲ့ဒါဒီနေ့ည8နာရီမှာเนาะပေါက်ကွဲပြီးတော့မီးလောင်ပြီးတော့มาပေါ့เนาะတမျိုးလုံးပြည်သူတွေရေရုပ်တသဲဖြစ်နေတယ်လက်နက်တိုက်ထပေါက်တာတဲ့ပေါက်ကွဲတန်ဒီတအုံးအုံးနဲ့ပြည်သူတွေလဲဟိုတောင်ပြေးမြောက်ပြေးပေါ့เนาะဒီဟိုဒီအလန့်တကြားနဲ့ပြေးကုန်ကြတာပေါ့เนาะဟိုပြည်သူတွေလက်တနာဖို့ကောင်းပါတယ်တကယ်ဒီတစ်ခါနောက်ဆုံးมาကွဲကျမတို့ပြည်သူတွေလဲဒီတစ်ခါနောက်ဆုံးมาအာနာရှင်မရှိတော့ဘူးဆိုလို့ရှင်နောက်ထပ်ဆူဆူရွာဖြစ်เสียအကြောင်းတွေမရှိတော့ပါဘူးเนาะแกซอเมลงอพั้นขันได้อาจารย์นี่น้าท่องขึ้นนะจะมาพ่นปะไปมั้ยคนนี้မျိုးสินเจอมั้ยโอ๊ยอกเป็ดไปเลยจิ๊บไซบ่าวตะจุยเนี่ยละทุหล่อมั้ยตันชินนี่เซ็นดีไปล่ะตะจุยเนี่ยละทุหล่อมั้ยဇော်မဲလုံးအဖမ်းခံရတယ်ဟုတ်တယ်ခင်ဗျာတပွေပြင်ပိုင်နိုင်ပြီလို့ပြောက်ကတော့လမ်းပြောတယ်ဒါပေမဲ့ကွန်ဖရင့်ဖြစ်တယ်ပေါ့နော်ဒီကြတော့တပွေရင်းအရှင်ပြင်းစွာဖြစ်ပွားနေရတာမှန်ပါပဲဟုတ်ကဲ့အဲ့ဒါကကိုကျေးဇူးပါညီမလေးဦးချော
อ๋อชั่วชั่วลีจะดูด้าซ้ายก็มีเขาเดินยังไงจะดูด้าซ้ายเนาะเห็นตากูต้องเปียกยิ่งใส่ไปลีนี่แหละแล้วที่ใจที่ก่อนก็แข็งมาไม่รู้ว่าจะเปลี่ยนอะไรเนี่ยมามีเวลาตัดที่ย้ายที่จ้าที่ย้ายเลยเรียนจ้าวเลยเอาเด้อเรียนเรียนปองจ้ามุกเลยเนี่ยสบายเลยเลยพี่สิเมียวนายเนาะสบายอ่ะพอดีนั่นไงเนาะกูลูกแจมุนั่นไงเนาะลูกแจมุจีนั่นไงเนาะที่สาพ่อเพื่อองค์กรมุจีจุลินทร์เองอ่ะปากันเลยลูกแจกูโน่ที่เอามาแจมพิวดูชิมิที่เอาไปแจมแชมเป้สุดาโซกิเรียตัวตีแต่เคยตีเราเป็นยังชี้แกไม่เอาอะไรเอาไว้ยังไงบ้างบ่แล้วแกปีดูโอ้นี่บ่เนาะปีดูเต็มรอดาริปีดูเต็มรอดาริมีแม่ย่าจ้ารอมีแม่ย่าจ้ารอเนาะมีแม่ย่าจ้ารอว่าพี่ลูกเลสรอนี่นู่กากวยนี่ละนั่งแกนอมหูปีดูมหูนี่นู่กากวยนี่ละมาอาลาจีพี่นี่บีเนาะไม่เอาอะไรเนาะอาณาชิมีเอาไรอยู่ในนู่กาเวนีละเนาะนายแกโดเลมโหปีดูโกเลมโหในนู่กาเวนีละไอ้คู่ตัวบ่าวีเนาะในนู่เอมาอะไรมาอาลาจีมีเอาไรกะในนู่กูเปลี่ยนวิโดทุกข์ปีนี้วีเนาะกงทุกข์ปีนี้วีกงทั่วจุ้ยนี้วีกงแต่ปีนี้วีกงทองด้วยไอ้จิ้งชานี้วีเนาะอะไรคู่งารูปีดูโซยาเปกูกงล้มแบบยังแบบยังไรดอเนาะแบบยังไรดอเยรอบุอ้าวเนบีเยรอบุอ้าวเนบีเยรอบุอ้าวเนบีโอเคกูไหนเนาะกูไหนมิงกะลาญาชันลีวามิงกะลาญาชันลีวาญิงแจซออีแจซอไอ้เสอนาอยู่ไหนมาสิจม้าไม่สวยรู้